အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်တဲ့အားလုံးပဲမင်္ဂလာပါကျွန်တော်တို့အပြောင်းအရွှေ့တွေအကြောင်းပြောရင်လည်း Arsenal အသင်းကဒါဟိုတနေ့ကပရီးမီးယားလီဂ်ပွဲမှာ Leicester City ကိုနိုင်ပြီးသွားတဲ့အချိန်မှာ Arsenal ပြိုင်တဲ့တော်တော်များများက Julian Tillman နဲ့ပတ်သက်တဲ့ဒါတချင်းဆိုပြီးတော့ chance လောက်ခဲ့ကြတာရှိတယ်နောက်တစ်ပတ်မှာ Tillman ဟာငါတို့ရဲ့ Emirates ကိုရောက်မယ်နောက်တစ်ပတ်မှာ Tillman ဟာငါတို့ရဲ့ Arsenal ကိုရောက်မယ်ဆိုပြီး Tillman ကိုတောက်လျှောက်တပွဲလုံးမှာသချင်းဆိုသွားတယ်ဆိုတော့ Arsenal အသင်းက Tillman ကိုစိတ်ဝင်စားတာလည်းကြာပြီဒါပေမဲ့ကစားမရဲ့တန်ကြီးမကြကြအောင်အဒူဒိုကစောင့်နေတယ်ဆိုပြီးသတင်းတွေတောက်လျှောက်ဖော်ပြထားတယ် Arsenal အသင်းကလိုချင်တယ်ကစားမကလည်းပြောင်းချင်တယ်အသက်25နှစ်ရှိတဲ့ Belgian ကွင်းလေကစားမအတွက်ပြောင်းရွှေ့ချေးကလည်းပေါင်25တန်လောက်ပဲဆိုတော့မူလတုန်းကတော့ဒီစားမအတွက်ပြောင်းရွှေ့ချေးကိုပေါင်းတန်30 40လောက်ထိသတ်မှတ်ထားပေမဲ့အချိန်ကြာလာတဲ့အမျှ Leicester City ကသူ့ကိုအလွတ်ဆုံးရှုံးသွားရင်ပြောင်းရွှေ့ခြင်းအများကြီးမရတဲ့အခါတပြားမှမရပဲဆုံးရှုံးတာနဲ့စာရင်โอเคငါတို့25တန်းဖြစ်ဖြစ်တန်း30ပြည့်ယူမယ်ပေါ့လေအခု Arsenal က25တန်းအထိဈေးချထားတဲ့ Julian Tillman ကိုဈေးကွက်ပိတ်ခံဒီမှာတန်း20လောက်နဲ့ခေါ်ဖို့ဆိုပြီးတော့သတင်းတက်နေတယ်ဆိုတော့ဒီနေရာမှာဒီ Julian Tillman ရဲ့ agent ဖြစ်သူနဲ့ Arsenal တာဝန်ရှိသူတွေဆွံ့နှွေးထားကြတယ်ဆိုတဲ့သတင်းတွေတောက်လျှောက်တက်နေတယ်အဓိကတော့ပါလဲဆိုတော့ Tillman ကိုသူတို့လိုချင်တဲ့အဓိကအချက်တစ်ချက်ကပါလဲဆိုတော့ Arsenal ရဲ့ကွင်းလယ်ရဲ့ central midfield player တို့ကအားနည်းနေတယ်ဆိုတဲ့အချက်ပဲ Thomas Partey နဲ့ Granit Xhaka ရှိပေမဲ့မတော်တဆတယောက်ယောက်ဒဏ်ရာရသွားတဲ့အခါနောက်တကယ်နဲ့ကွင်းလယ်ကိုစူးစူးစီစီနဲ့ထိမ့်ထိမ့်တိမ့်တိမ့်ကွင်းလယ်ကိုဒါ control လုပ်ပြီးတော့အသင်းတို့အရေးပါတဲ့ကစားမတယောက်ထပ်အားဖြည့်ဖို့ရာကထီလမန်ကိုသူတို့ target ထားတယ်ဒါကြောင့် Arsenal က Julian Tillman ရဲ့အပြောင်းအရွှေ့ကိုတကြောပြန်စဉ်းစားလာပြီး Edudo ကဒါဈေးကွက်ပိတ်ခံနေပေါ့လေကျွန်တော်ပြောင်းအရွှေ့ဈေးကွက်ကို September 1ရက်နေ့မှာ UK မှာပိတ်ပြီးတော့ဒါဥရောပဘက်မှာတော့ September 2ရက်နေ့ပေါ့ဗျာဆိုတော့ဒါလက်ရှိအချိန်နေရ Arsenal တင်းရဲ့အပြောင်းအရွှေ့ပေါ့လေဒီနေရာမှာ Arsenal ကဒီထေလမန်ရဲ့အပြောင်းရွှေ့အချိန်မှာထွန်နဲလီရဲ့အပြောင်းရွှေ့ပါဝင်အခြားအပြောင်းရွှေ့တွေရှိပြီမဲ့အဲ့ဒီသတင်းတွေကအခုလောလောဆယ်မှာမကြားတော့တကယ်တော့အခုလောလောဆယ်သတင်းတက်နေတာက Hector Bellerin ပေါ့နီးအာဆနယ်အသင်းနဲ့သူတို့ရဲ့ agent ဖြစ်သူဆွေးနွေးမှုမှာ agreement ရသွားပြီးသဘောတူညီသူကြောင့်အာဆနယ်က Hector Bellerin ကိုထွက်ခွာခွေပေးမယ်ဆိုတော့ Bellerin ရဲ့ခေါင်းထဲမှာကတေချာပေါက်ဘတ်တီကိုပဲပြောင်းမယ်မဝဲဖလက်ဂရီရဲ့ဘတ်တီသူ့အဖေအရင်တုန်းကတည်းကအားပေးတဲ့အသင်းဖြစ်တဲ့ဒီဘတ်တီအသင်းကိုသူပြောင်းမယ်ပြီးခဲ့တဲ့ရာသီမှာလည်းဘတ်တီနဲ့ခြေစွမ်းပြလို့သူကိုပါတရီဖလာလည်းရခဲ့တယ်ဒါပေမဲ့မထင်မှတ်ပဲနဲ့ဘာဆိုနာအသင်းက right back position တို့ကစိတ်ဝင်စားလာတယ်ဆိုတဲ့အချက်ကြောင့် Hector Bellerin ကဘာဆိုနာအသင်းကိုလည်းပြောင်းချင်တယ်ဒီနေရာမှာ Hector Bellerin ရဲ့ agent ဖြစ်သူက FC Barcelona အသင်းကိုသွားပြီးတော့Bellerin ကိုခေါ်ယူမလားခေါ်ယူချင်အလွတ်ပြောင်းရွှေ့ချင်တဲ့ခေါ်နိုင်မဲ့အခွင့်အရေးရှိတယ်ဆိုပြီးသူတို့ဘက်ကကန်လန်လိုက်တယ်အဲ့အတွက်ကြောင့် Hector Bellerin ရဲ့အပြောင်းရွှေ့ဟာ Barcelona အသင်းကလည်းဖြစ်လာတယ်ဆိုတော့ခတ်တာက Barcelona အသင်းက Bellerin ကိုလိုချင်တယ်အလွတ်ဆိုရင်တော့လိုချင်ဒါပေမဲ့ပြောင်းရွှေ့ချင်မပေးရတဲ့အပြင်မှာလောက်ခလာစားက Bellerin ကတနစ်ကို၄တန်းလောက်ပေးရတယ်တပတ်ဆိုရင်ပေါင်ကတန်းလောက်တသိန်းရှိတယ်ဗျာဆိုတော့အဲ့ဒါကို Barcelona ကမပေးချင်ဘူး Bellerin ဘက်ကလည်း Barcelona နဲ့ဟိုး၄လ၅လလောက်ကသတင်းထွက်ခဲ့ပူးတယ်အတုံးကတန်း90ဒီပေးမယ်ပါညာနဲ့သတင်းထွက်ခဲ့တယ်ဘာလို့ဆိုဘယ်လရင်ကလာမာစီယာအကယ်ဒမီကစားမဟောင်းကိုဆိုတော့အခုလောလောဆယ်မှာအာစနယ်အသင်းကဟိုက်ဒါဘယ်လရင်ကိုထွက်ခွာခွင့်ပေးရင်ဘာဆိုနာကအလွတ်နဲ့ခေါ်မယ်ဒါပေမဲ့ဘယ်လရင်ကလက်ရှိရရှိနေတဲ့လောက်ခလာစာတပတ်ကိုပေါင်တသိန်းကနေလာစာအများကြီးရှော့ယူရမယ်ဘာဆိုနာအသင်းကိုသူကလည်းစိတ်ဝင်စားတဲ့အတွက်အေဂျင့်ဖြစ်သူကလည်းဘာဆိုနာကိုကမ်းလှမ်းထားတဲ့အတွက်ဒီပြောင်းရွှေ့ကဖြစ်သွားနိုင်ခြင်းရှိတယ်ဒါပေမဲ့လက်ရှိချိန်နေရတော့မီကေအာတီတာကHector Bellerin ရဲ့အပြောင်းရွှေ့ပေါ့လေသူတို့နောက်ခံလူ Pablo Mari ကို Monza ကိုရောင်းလိုက်ပြီးအငှားချလိုက်ပြီးဒီကြားထဲမှာ Torreira ကလည်းဒီ Galatasaray ကိုပြောင်းသွားပြီးဆိုတော့ Reece Nelson အပါဝင်အခြားကစားသမားအချို့တော့ကြံသေးတယ်ဒါပေမဲ့ Arsenal ကဘယ်လရင်ရဲ့အပြောင်းရွှေ့ပြီးသွားတဲ့အခါမှာ Nicola Pepe ရဲ့အပြောင်းရွှေ့ဖြစ်ကောင်းဖြစ်နိုင်တယ်လို့ပြောထားပေမဲ့ဘယ်သူခေါ်မလဲတော့မသိသေးဘူး။တေချာတော့ Arteta ကလက်ကျန်ဈေးကွက်မှာကစားမဖြည့်တင်မယ်လို့ပြောထားတယ်။ဆိုတော့ပေးသက်တွေမျှော်လင့်ထားတာတော့ Julian Tillman လို့မျှော်လင့်ထားတယ်။ဒါကတော့ Arsenal ရဲ့ latest ပါ။အားလုံးကျေးဇူးတင်ပါကြ။